ए ऐ आओ ले मत तामो ले मशु ला छी ला तिन्या या लो पाली रो ले मा सोले नो तिन्या लो ले सोले नो तिन्या तिन्या या सोयिन तिन्या खाना लो अने म ख्वे आउ नो तिन्या तिन्या या तिन्या सोयिन तिन्यु पारा ने खाना लो खो वाले ज्यो छी ला बेन म्यो या बिरो बेन म्यो या तो बी के सा सो मे भोंय लाई सोला लाई सो रूपु पारा ने खाना ဝေရဏုပါရဏေခန္ဓာသင်ညုပါရဏေခန္ဓာအေးအဲ့ဒါလေးကိုစေ့စော်တဲ့သဘောလေးကိုသင်္ခါရုပါရဏေခန္ဓာဆိုတော့ဆိုဟိနော်ဆိုတော့ဆိုဗါရဲသင်္ခါရုပါရဏေခန္ဓာဘယ်နှမျိုးရောက်တော့ဟုတ်ပြီနောက်တစ်မျိုးဟာအဲ့အာယုန်တွေကိုသိတဲ့စိတ်တွေကိုဝိညာဏုပါရဏေခန္ဓာပြောဝိညာဉ်ဥပါဒနဲ့ခါတော့ဉာဏ်စိတ်ကြားစိတ်တွေကိုစကုဝိညာဉ်သောတာဝိညာဉ်တွေကိုမဆိုဘူးလားဆိုလားယောဂီတို့ခန္ဓာကွဲဖို့ကြတော့အဲ့လိုသင်ရတယ်နော်အဲ့လိုခန္ဓာရဲ့နာမည်လေးကိုခွဲပြီးပြီးမှခန္ဓာတစ်မျိုးကိုမကွဲဘူးလားကွဲမလားသဘောခန္ဓာနဲ့အထည်ခန္ဓာမကွဲဘူးလားကွဲမလားပါကတဒုက္ခနဲ့အပါကတဒုက္ခကိုကွဲပြအောင်ဉာဏ်ကမမြင်ဘူးလားမြင်ပါလားအခုသင်တာဟာခန္ဓာခွဲနေတာခက်အောင်လုပ်နေတာလားညာတပရိညာပြောင်းလို့လားအေးဒီခန္ဓာမကွဲညာတပရိညာလုံးထွေးမနေတာဘူးလားထွေးနေတာလားသဘောခန္ဓာလေးရှုလို့ဆိုပြန်ဆိုတော့ညာတော့လည်းပဲ what is သဘောခန္ဓာသဘောခန္ဓာဆိုတာဘာလဲလို့ခင်သဘောခန္ဓာပါဆိုမှမယ်လို့တော့မရဘူးမလီစာလို့တော့မရဘူးလေမလီခန္ဓာလုံးကြည့်မှရတာမယ်အဲ့လိုတွတ်တွတ်တော့မလုံးနဲ့တော့မရဘူးအဲ့ဒါအမေအဲ့ကြမှာပဲကိုကတရားသမားလို့လို့ပါမလီခန္ဓာလုံးကြည့်စမ်းမှလုံးကြည့်တော့သိပါလိမ့်မယ်မရဘူးယောဂီတို့မရဘူးမရဘူးခင်ဗျအဲ့လိုလေလုံးကြည့်ကြည့်မကြည့်ကြည့်သိပြီးမှရတယ်အတိမှန်မှရတယ်သိတာတော့မှန်တာလေးတစ်လုံးထဲတော့ဟုတ်အတိနဲ့ရတာလားအတိမှန်မှရတာအေးအဲ့ဒါကြောင့်သမာဓိဋ္ဌိလို့မဆိုဘူးလားဆိုလားဝိဇ္ဇာလို့မဆိုဘူးလားဆိုလားဒါဆိုအတိချင်းမှာသမာလေးတစ်လုံးမတတ်ဘူးလားတတ်ရလားအဲ့ဘာမှန်အတိမှန်ဘာမှန်အေးဉာဏ်လို့ပြောရင်တော့မှန်တာလေးတစ်လုံးမထည့်ရဘူးလားထည့်ရလားဉာဏ်ရလည်းအမျိုးမျိုးလေညာနီရောညာနဲ့ရောညာပြားရောညာဝါရောမများဘူးလားများလားအာဒီကောင်သိညာနီညာနဲ့များတာပဲမလားဘူးလားလာဘေးအဲ့ဒါကြောင့်ပြောရတာညာလေးကညာနီညာနဲ့တွေမရဘူးလေပါကဒဒုက္ခမြင်တဲ့ညာနီနဲ့ရပါမလားဘာဒုက္ခမြင်မလားအပါကဒဒုက္ခပြောဘာဒုက္ခမြင်မလားယောက်ျားဒီစကလုံးတွေမမင်းနဲ့တော့အဲ့အပါကဒဒုက္ခဆိုတာပင်ဆက်ခန္ဓာလားဥပါဒါနဲ့ခန္ဓာလားကျေရတူစေတကောလိပြမေဥပါဒနဲ့ခန္ဓာဆိုဒီမှာဥပါဒတို့ဤအာယုံဖြစ်သောခန္ဓာအေးဘောယောဂီတို့မသိရှာမေဘောနော်စိတ်မဆိုးဘူးလေမပူနဲ့ချွေးမကလို့သွေးပါထွက်ပြီးဟောမယ်နော်အာဘုံဤသွေးခဏလေးပြမပူနဲ့မရဘူးဟောမယ်ခင်ဗျားတို့သိရင်နဲ့စေတာရောအသက်ရှင်သွားလိမ့်မယ်ဟုတ်လားအေးစေတာရင်နဲ့သွန်လောင်းပြီးတော့ပေါ့ဗျာအေးဟောတော်မလွယ်ပါလားဟဲ့ယောဂီတို့ရဲ့ယောဂီတို့ရေယောဂီတို့ရေတို့ဟာလေမြုံမိတဲ့ငါပမာခင်ဗျားတို့ဒုက္ခပဲနော်မြုံလဲမိတဲ့ငါလေးတွေလေဘလောက်ပင်ကူကူမြုံပြီပဲကိုလွတ်ပါလားလွတ်ပါပါခင်ဗျာမျိုးနဲ့မှတီလေးထဲထားပြီးတော့ငားထောင်တဲ့လူကပုံလေးမြုံလေးရှာထားတော့ငားကလည်းစားစရာရှိတယ်သူပြီးတိုးဝင်တာပေါ့။မှအဲသူကရှာပေါင်လေးမလုပ်ထားဘူးလားလုပ်ထားလား။အဲတိုးဝင်သွားရတယ်ပြန်ထွက်မရဘူးအသေးကြောက်စရာကောင်းတာ။နောက်ကတော့အစာနာလေးကတော့တိုးဝင်သွားရောတိုးဝင်သွားတော့အစာလေးစားအောင်ပဲငါဝါပြီးထွက်လဲထွက်ပဲကြောင်ထွက်မရတော့ဟင်းအိုးလေးရောက်သွားရော။ဟုတ်တယ်မလား။ကုလို့အပြန်ပြန်ထွက်ပြီးကုလို့ရသေးလား။အေးအဲ့ဒါယောဂီတို့ရေယောဂီတို့အဲ့ဒါရှိရဆက်ရဆိုတာတော့ယောဂီတို့တို့ဟာလေမြုံမိတဲ့ငါပမာဆိုတာအဲ့ဒါပြောတာအများကြီးပါအဲ့ဒါဥမာနော်လင်္ကာရီကဗျာရီကတော့တာကြီးဆိုနေလို့လည်းဒီနေ့ကသင်ရမှာလေညာလို့လေဟုတ်ပြီနော်မြုံမိတဲ့ငါဟာဘလောက်ပဲကူးကူးတဲ့မလွတ်နိုင်ဘူးဟေးယောဂီတို့ကလည်းတက်ကာရဆိုရဲဥပါရခန္ဓာကိုဟုတ်တိုင်းမှဆိုတာမသိသမျှဘလောက်ပဲအာထုအာထုတရားမရဘူးအဲ့လိုဆိုတာပါနော်ဦးဇင်းတို့အများကြီးလုပ်ခဲ့တယ်ဘုန်းကြီးသမထကိုရှင်ပြအလုပ်ဘူးလို့လားဟာလာခဲ့လာခဲ့လားလာဆရာဖြစ်တင်နိုင်တယ်နော်ဆရာဖြစ်တင်နိုင်တယ်ဘယ်သမထဒီပြရဘယ်လိုအဲ့မော်လမြိုင်ဖောက်တော့ရည်ပါအချာကြီးနေလာတာနော်အဲ့ဒါပြောပြတာ
နော်သမထလေးအများကြီးတက်ပါတယ်တကယ်လည်းလုတာခဲ့တာရန်သာမီဆောင်ရဲတွေဟောတဲ့ဘုန်းကြီးမဟုတ်ပါဘူးနော်ဘဝကိုပေးပြီးတော့အသက်ကိုရင်းပြီးတော့ဒီတရားကိုရှာထားတာဟုတ်ပြီနော်သင်္ကန်းအစုပ်ကလေးဒီလိုအယောင်လေးအစင်းလေးနဲ့သင်္ကန်းပုတ်ဘူးနော်ဒါလည်းခင်ဗျားတို့ဘူးဖြာပုံရောက်လို့မှလူထားလို့ဝက်ဝက်ထားတဲ့သင်္ကန်းနော်အဲ့တော့အကောင်းတယ်သင်လဲကျောင်းလဲတပည့်ရများတော့ဟိုလူပေးဒီလူပေးနဲ့ကိုလည်းဝက်ဆရာမရှိဘူးနော်ဖြာပုံရောက်တော့မှဟိုမှာတက္ကမကြီးတို့ကနေပြောဥပ္ပဉ္ညောတို့အမေဘုနာလေးကဦးစင်းကျောင်းမှာရဟန်းဝင်နေတဲ့ရဟန်းရဟန်းရဲ့အမေပေါ့အဲသူကဒီသင်္ကန်းလေးဘုန်းကြီးပြားကိုကိုနေရလို့လဲလို့ဒါလေးအေးတော်ပဲကွာအဝေးရအဲ့လိုတရားတွေရှာကြတော့သင်္ကန်းလေးကအနွားလေးအဲ့တော့စီပိုင်းစီနော်ဦးစင်းဦးစင်းတို့ကတော့ဘယ်ဖြစ်မအောင်250နော်စီပိုင်းကျူဝါဖန်သင်္ကန်းသုံးတယ်ပဲရေတလုံးလေးတစ်ချက်ပဲပါတပိတ်လေးကအစုပ်လေးအားလေးလွဲပြီးရေတာပေါင်းလို့လိုက်ရနော်အားထုတ်လေးရေတာတွေပြောပြအောင်မယောဂီတို့မဟာစီမိုးကုတ်ကတက်ဝိုင်းဆွန်လွန်တဲဘူးနာဂဆရာတကြီးဝေဘူးဟာဒါထင်ရှားတာတွေပြောပြအဲ့ဖွင့်နည်းနည်းလေးအားထုတ်တာလက်တစုံနိုင်ထားနော်ဒိတာပေါင်းများစွာဒိတာပေါင်းများစွာလက်တစုံခင်ဗျားတို့ပြောလို့မရတဲ့ဒိတာပေါင်းများစွာချက်သေးမကုန်းနိုင်အဲ့ဒါတွေကလက်တွေ့လက်တွေ့နော်အဲ့ဒါယဟန်ဖြစ်လာတဲ့တစ်ပေါင်းများစွာသူတို့ဟောထားတဲ့တရားအကုန်တစ်လုံးမချန်သိသိချာစိတ်ဆက်နားထောင်ပြီးသားသူတို့ရေးထားတဲ့ဆောင်အကုန်ကပ်ပြီးသားကျောက်ကမဟာစီမယဟန်ဖြစ်တဲ့ဟုတ်ပြီနော်အေးအဲ့ဒါပြောပြတယ်ဒါကြောင့်ကိုကဆိုလို့ကဦးစင်းကပညာဦးမြတ်လို့ပါကိုကဒီတိုင်းစဉ်းစားကြည့်တယ်ငါဒီတိုင်းကြီးလုံနေလို့တော့မရနိုင်ဘူးမြတ်စွာဘုရားလေးသိင်ရှင်တဲ့ကဘာသိင်သူကိုယ်လည်းအပင်မဆင်းရဲခံပြီးပါရမီကိုဖြည့်ထားတာငါတို့ဒီလောက်ကြီးစဉ်းစားရည်အားထုတ်နေရတော့ဟုတ်ကောမဟုတ်သေးဘူးအဲ့လိုစဉ်းစားတယ်ဆိုဒီတိုင်းကြီးတော့မဟုတ်သေးဘူးကွာလုံနေရတာကြီးကသမထလုံတယ်မရလုံတာလည်းသမထတွေတော်တော်များများရရောဒီတိုင်းကြီးတော့မဟုတ်သေးပါဘူးအဲ့ကနေလို့ဟာသူတို့ဆိုလို့တော့ရာကြီးနေရောအကုန်အများကြီးလုပ်တာမြေပြောတာမဟုတ်ပါဘူးနော်စူးစားခဲ့တယ်လို့စူးစားခဲ့တယ်ခန္ဓာမကွဲတော့ဘာမကွဲတော့ရင်ဆက်ခန္ဓာနဲ့ဥပါဒါနဲ့ခန္ဓာအေးအဲ့ခန္ဓာနှစ်မျိုးကွဲပြားစွာမသိတော့လုံးထွေးနေရောကိုယ်ညာမှာလုံးထွေးနေတယ်လုံးထွေးနေတော့ကိုယ်ကတရားမသိဘူးမသိတော့ရမ်းတော့ရမ်းရှုနေတာပဲအဲ့လိုလုံးတော့မရနိုင်ဘူးမရတော့စိတ်တည်ငြိမ်ပြီးတော့အဲ့လိုမျိုးကိုစူးစားပြီးလာခဲ့တော့ပါအဲ့လိုတွေ့တာနားလေသိတာနားလေသိတာတဲ့တရားကိုသူများကိုကိုချင်းစာလုံးလုံးပြန်ပြောတာဟုတ်ပြီနော်အဲ့တော့ဒီစင်းအခုမရရအောင်သင်ပါမယ်အဲ့တော့ဒါရီယာတော်တော်ကြိုးစားနေမယ်နော်ယောဂီများဘုန်းကြီးများအခုဦးစင်းတို့ဒီတရားကိုသမထအောင်အားထုတ်ခဲ့တာနှစ်ဖြားတော်ဖြစ်တယ်သေပြီးတော့အောင်မင်းနော်သေပြီးအောင်အော်ငါရှင်ခိုက်တာကြောက်နေတော့တရားရမှာမဟုတ်ဘူးအဲ့လိုခေါင်းကပြောင်ပြောင်လေးတော်ထဲမှာတော်ထဲမှာအခုနေတဲ့တော်တော်မဟုတ်သေးဘူးဟိုချမ်းပြည်ဘက်မှာအားထုတ်တာညလိုရှင်ကြီးကညလိုတညာလုံးထိုင်ပြီးအားတရားရှုတော့တမထလို့တော့တညာလုံးထိုင်တာကြွားတယ်များမထင်နဲ့ဘာမှလည်းမဖြစ်ဘူးထိုင်တာထိုင်တာပဲညမမပွားတော့အဲ့တော့ဒီမှာခမရခေါင်းကပြောင်းလို့နဖူးရှင်ကထောက်ထောက်နဲ့နေအောင်တော့ကြိုက်သားအဲ့တော့ဘာလို့တုံလုံးတုံသွားနေစက်ကလေးစက်ကလေးဒါပေမဲ့ဘာဖြစ်တော့ငါဒီခန္ဓာနာတာကိုကြောက်နေတော့တသန္တာလုံးကခန္ဓာအလိုလိုက်တာဒီလိုပေါ့ဗျာတော့ဘယ်လိုလဲဟောပါဘောခမရတို့ဒီခဏကြီးတော့တသန္တာလုံးခန္ဓာအလိုလိုက်တာခန္ဓာကိုယ်ကြီးအဲလူလာလိုက်မယ်နော်အပြစ်ပြောတာမဟုတ်ဘူးနော်အပြစ်ပြောခြင်းမဟုတ်ပါကိုကိုယ်လည်းဖြစ်လာခဲ့တာဟောဒီခန္ဓာကိုယ်ကြီးငါတသန္တရာလုံးအလိုလိုက်လာတာဒီခန္ဓာအလိုလိုက်နေလို့တော့လကားပဲပါဆိုပြီးတော့အစောနာလို့ပြဆော်ပြခါးချောင်းလို့ထိုင်တဲ့ခါးချောင်းလို့ကြောဆက်လာပြီးဘာမှမသိသေးဘူးခေါင်းကိုက်လို့ဒီပွားကြီးကစေတောင်းတော့တာတွေကိုမချားဘူးသေးဘူးအဲ့ပိဋကမလေးလာဘူးလေအဲ့တော့လှုပ်တာပဲဟာအဲ့တော့ဟာတောက်တောက်နေတော့ကြိုက်တယ်ခါးသွေးကြီးအချောက်လိုက်ပြီးအဲ့လိုစီးကြသွေးကြီးစီးကြမတော့ဘူးထိုင်လာရတယ်ပြဿနာမပြူပေတုပေါ့လုတ်တာပဲလုတ်တဲ့ခါဇန်နေပါးတွေထွက်တယ်ဇန်နေနမိတ်တွေပါတွေထွက်တယ်ငါအဲ့လိုရလာတဲ့ခါကျတော့ကြိုးစားပြောတော့ဘယ်လောက်ထိပြဘူးလဲဆိုထိုင်နေမှတည်းအထက်က2000 3000လောက်ကိုမြောက်ပြီးသားပါမြင့်ပြီးတက်သွားဘူးပါရှိပါဒါပေမဲ့အခုပြန်လို့ရှိပါအောင်ဆိုတော့နှမ်းစီတတိတော်မတက်တော့ဘူးဒါပေမဲ့တခြားစီလို့ဆိုလို့ရင်ဒါယောဂီများဟုတ်ဘူးဦးသိဆရာကပြောတော့ဆိုဥပမာလှုပ်ပါလှုပ်ပါဘိန်ရှင်ရကန်နေပြီလှုပ်တော့ဦးတော့ပြီလို့အဲ့ဒါလောက်တွေပါဒီလောက်တွေပါလောကီဘက်ကအများကြီးလှုပ်ခဲ့ဘူးပါယောဂီတို့အဲ့ဒါကြီးပြောလို့ရှိနေတာ။သူမလုပ်ဘူးလို့တချို့ကပြောနေတာလို့ထင်မှဆိုးလို့ပါ။နော်။အားလုံးကိုကြော်ဖြတ်ပြီးသား။နော်။ဓာတ်တော်လည်းကြော်ခဲ့ပြီးပြီ။မိပင်လည်းလည်းကူးခဲ့ပြီးပြီ။ဟုတ်လား။နော်အဲ့ဒါကြောင့်ယောဂီတို့အဲ့ဓာတ်တော်မိပင်လည်းတွေကူးပြီးဒုက္ခရောက်မှဆိုးလို့။ဟုတ်ပြီနော်။အေးအဲ့လိုတွေလုပ်တဲ့ခါကျတော့အဲ့လိုတွေဖြစ်ခဲ့တယ်။ငှက်ပြားတွေဆွဲတယ်။ဘာမှမပြောင်း။နော်။သေမလို့သေမလို့ဘလောက်ဆိုးလဲငှက်ပြားလို့ဆိုသီးလား။လမ်းချောင်းရင်ဘိုင်းကလေးဘိုင်းကလေးဖြစ်လဲတာ။အဲ့တော့အုပ်ဆက်တွေပါကြီးကွဲပြီးတော့နော်မသေးသွားတာကတော့သေရင်လည်းတရားမသိပဲသေတော့ဆရာတော်ကြီးပြောတဲ့ဘာဆိုးဘေးချင်းဆိုးပဲဖြစ်ပါမယ်ဟာနော်
ဘာလို့အတိမမတော့နေခြင်းအဆိုးဘူးလားဘေးကတော့တအားကြီးညူတာခင်ဗျဖိမိတ်တော်အောင်ကြီးညူတာအဲဒီဆုံးခံတဲ့နေရာဆိုလေဘလောက်ကြီးညူဆိုဟာတအားကြီးညူအဲ့တော့သမထမရအာယုတစ်ခုစူးစိုက်ပြီးရှုပ်နေတယ်လို့လို့ပြောတယ်ခင်ဗျကျုပ်ဆုံးခံတယ်တရရုပ်ကငါကြီးပြီးနေတယ်နဲ့တူတယ်ဆိုဟဲ့လို့ဘက်ကကြီးနေအဲ့ညမှာတင်းကနေပေါ်လာအဲ့လောက်တော့သမထဆွာရှိတယ်ဒါပေမဲ့ဝိပဿနာကြောင့်ဆွာမရှိတော့ဝိပဿနာကြောင့်ကိုယ်စိတ်ကိုငြင်းရောင်နေသွားတာအဲ့ဒါမပါတော့မပါတော့ဟိုကသမထသိတယ်ကြိုက်เสียရည်ဒါတပဲလုံးဖို့လည်းခက်တယ်ပင်လဲပင်မှန်းဒါပေမဲ့ရရဲ့ဆရာတော်ကြီးကောင်းပါလေအပြစ်ပြောခြင်းမဟုတ်ပါဘူးကြောက်အောင်လုပ်နိုင်တယ်လို့ဒါပေမဲ့သူကပြင်းအဲ့ဒါကြီးကဗရာဏလားစိတ်ငြိမ်းဘူးကဗရာဏလားအေးအဲ့ဒါပြောတာခင်းတဲ့ကျန်းတဲ့အထက်ကိုမြောက်တက်သွားဖို့ကဗရာဏမဟုတ်ဘူးယောဂီများရဲ့ဟုတ်တယ်မလားအဓိကကစိတ်ကသမုဒိယသစ္စာကနေလွတ်သွားဖို့မလိုဘူးလားလို့ဟန်ယူစုတ်ကိုင်နေခြင်းတွေကြောင့်နှလုံးအင်အားမီးမလောင်နေဘူးလားလောင်နေတာအဲ့ဖိုင်းကိုစုတ်ကိုင်လို့ဆိုတမုရီရီလွတ်သွားတော့သူကပညာမှသာလည်းမတတ်နိုင်ဘူးလားတတ်နိုင်တာလားအေးရပါဗျာဥပါဒဏ်နဲ့ခန္ဓာဆိုဒီမှာဥပါဒဏ်တို့ဤတိတိကျကျပြောဥပါဒဏ်တို့ဤအာယုံဖြစ်သောခန္ဓာဥပါဒဏ်တို့ဤဆိုတာဥပါဒဏ်တရားတွေကဟေးလို့ပြောတာနားလည်အောင်သိရတာနော်ဆရာမတို့ဒီမှာဆရာမတွေပါလိမ့်မယ်တို့ဤဆိုပိုင်ဆိုင်မှုကိုပြကိုဇက်ဇက်နောင်းလို့ခေါ်တယ်လို့ပြောရင်ပိုင်ဆိုင်မှုကိုပြတာဟုတ်ပြီနော်ပိုင်ဆိုင်မှုကိုပြတာအဲ့တော့ပိုင်ဆိုင်မှုကိုပြတဲ့နန်းဤစာသုံးတာဥပါဒံတို့ဤဟေးဥပါဒံဆိုတဲ့တရားတွေကဟေးအဲ့ဒါတွေကနေအိုက်ခန္ဓာကိုရှိတယ်ထင်ပြီးတော့လိုက်ဆွဲနေတာလို့ပြောတာနားလည်မလားဒီတော့ပြောတတ်တော့ဘူးနော်ယုံကြည်ရတာတရားလို့ဥပါဒံတို့ဤအာယုံဖြစ်သောခန္ဓာဟုတ်ပြီနော်ဥပါဒါနဲ့ခန္ဓာဆိုတာဘာတော်လေးပြန်ပြောကြည့်လားပေါင်ပြောလေဥပါဒါနဲ့ခန္ဓာဆိုတာဥပါဒါတို့ဤအာယုံဖြစ်သောခန္ဓာတို့ကောက်ပဲပြောလိုက်တော့ဥပါဒါနဲ့ခန္ဓာဆိုတာဟုတ်ပြီဖြတ်မပြောနဲ့လို့ဖြတ်မပြောနဲ့တွဲပြောတွဲပြောဥပါဒါနဲ့ခန္ဓာဆိုတာဥပါဒံတို့ဤအာယုံဖြစ်သောခန္ဓာဟုတ်ပြီနော်အတိတ်ပဲဖွင့်တာလေတော့ကဥပါဒံရဲ့ခန္ဓာဆိုတာကပါဠိစကားတော့ကဥပါဒံရဲ့ခန္ဓာဆိုဘယ်လိုဟာကြီးလဲဆိုတော့မြန်မာလိုသိအောင်လေးပြန်ပြောတာလေဥပါဒံရဲ့ခန္ဓာဆိုဘယ်လိုဟာပါလဲဟုတ်ပြီယောဂီတို့ဦးဇင်းတို့ရဲ့လောဘဒေါသစိတ်ညာအဲ့ခန္ဓာပေါ်လာတဲ့ခါမှာရှိတယ်တမီဝိဇ္ဇာဖုံးဖုံးပြီးလိုက်ဖန်လိုက်ဆွဲမကျင်မနှက်တွေမဖြစ်နေဘူးလားဖြစ်နေတာဟေးဖြစ်နေတဲ့ခါကျတော့အဲ့ဒါဥပါဒံတို့ရဲ့အာယုံဖြစ်နေဘူးလားဖြစ်နေလားဥပါဒဏ်တွေကလိုက်သိမ့်ပိုက်ဆရာမဖြစ်နေဘူးလားဖြစ်နေလားဒါပေမဲ့တကယ်သိမ့်ပိုက်လို့ရလားဘုရားရှေ့စိတ်နေနဲ့ပေါ်လာပြီးမကုံသွားဘူးလားကုံသွားလားအဲ့ဒါကိုရူပတ္တအဋ္ဌင်္ဂမေသရူပတ္တယုတ်တရားကြီးဖြစ်ပေါ်လာပြီးရှုပ်ပြောက်သွားခြင်းကို၎င်းဟောခုသိမလားဟုတ်လားသိလားလားအဲ့ယောကအမြဲတမ်းပေါ်နေရလားအကြောင်းတိုက်ဆိုင်မှပေါ်လာတာဩမျက်စိနဲ့အစဉ်တိုက်လာတယ်နားနဲ့တန်နဲ့တိုက်တယ်နှာခေါင်းနဲ့တန်နဲ့တိုက်တယ်ရှာနဲ့ရတာနဲ့တိုက်တယ်ကိုယ်နဲ့ဒီနေ့လည်းတိုက်တယ်မြေမှုကြတာဥပ္ပောရေအမှတ်ထားတယ်မနောဒွါရပြန်ကျပေါ်ပေါ်လာမှ तू ကဖြစ်ဖြစ်မလာဘူးလားဖြစ်လာလားအေးမနောဒွါရမှာတော့ဆုံးမဆုံးဘူးလားဆုံးလားအဲ့ပေါ်လာတဲ့ခန္ဓာဟာလေအေးဟုတ်ပြီနော်အဲ့လိုမနောဒွါရမှာဆုံးပြီးကုန်းကုန်သွားတယ်အဲ့ဒီမှာကျောင်းကလောဘဒေါသတွေကပေါ်ရှစ်တယ်ကြိုက်တယ်နှစ်သက်တယ်သဘောကျတယ်ဆိုတော့ကလိုက်မဖမ်းဘူးလားမီရောမီးတဲ့လူများတွေ့ဘူးလားတရားတော့မမီဘူးတဲ့တော်ပြီလို့ပြောသွားတာပဲနော်တော်ပြီဆိုတော့ဥပဒဏ်ကုန်သွားတာပဲကျွန်တော်ကမတော်နိုင်သေးလို့ဥပါဒါမကုန်တာ။အေးကျွန်တော်လည်းတော်ရှင်နေပြီ။အဲတော်ကိုကိုယ်နဲ့တော်ရှင်နေလို့လိုက်ဟောတာ။အခုတော်ရှင်နေတော့သက်သာလာတယ်။အေးစိတ်တအားသက်သာကစိတ်ငြိမ်းချမ်းတယ်။အေးအဲ့ဒါကအဲ့ဒါစိတ်ပူတွေလွတ်လာတယ်။အဲ့လိုလွတ်စေချင်တာ။ဒါကြတော့သွားကြဆိုတဲ့ဥပါဒါနဲ့ခန္ဓာဆိုတာဟုတ်ပြီနော်ဘယ်ချိန်မေးမေးသွတ်သွတ်လဲလဲမဖြစ်နေအောင်လားဖြစ်နေရမှာလား။နောက်တစ်ခါပြောဥပါဒဏ်နဲ့ခန္ဓာဆိုတာဟုတ်တယ်ဥပါဒဏ်နဲ့ခန္ဓာဆိုတာဥပါဒဏ်တို့ဤအာယုံဖြစ်သောခန္ဓာအဲ့ဒါကိုမပြောလားပြောလားဒါတော့ဥပမာလေးနဲ့သွားမယ်တဲ့ဆိုတော့အဲ့ဥပါဒဏ်နဲ့ခန္ဓာကိုမသိတော့ဝိဇ္ဇာလို့ခေါ်ပါတယ်တဲ့အခန္ဓာကိုမသိတာဟုတ်တယ်ဥပါဒဏ်နဲ့ခန္ဓာကိုမသိတာကိုအဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးကြီးဖြစ်ပေါ်လာခြင်းကို၎င်းပြောဥပါဒဏ်နဲ့ခန္ဓာ၅ပါးကြီးဖြစ်ပေါ်လာခြင်းကို၎င်းဥပါဒဏ်ခန္ဓာ၅ပါးဤပြက်ပြီးကုန်ဆုံးသွားခြင်းကို၎င်းပြောဥပါဒဏ်ခန္ဓာ၅ပါးဤပြက်ပြီးကုန်ဆုံးသွားခြင်းကို၎င်းအဲဥပါဒဏ်ခန္ဓာ၅ပါးဖြစ်ပေါ်လာတဲ့အခါမှာ
鬼牵那人，神牵那人，你带啥子包不拉乌拉包拉啦？我打的表人，你晓得？我打的大玻璃不拉乌拉啦？哎，那啥啦？我那看那那不得的太阳威啦？哎，我那看那那不得的太阳威，你不拉乌拉啦啦？哎，阿勇那带的看嘛，牵那都卡里不拉乌拉啦？哎，牵那都卡里，我那看那那不得的，那啥啦？太阳威啦？哎，太阳威，你不晓得乌拉晓得啦？哎，我那看那个话，太阳威说，哎啦，表啦。好比侬，哎，大爷们，我来讲，我们地瓜乌拉地瓜了。好比，我那看到阿娃伊，哎，屁股那里有位那人家那个啥子，边上看到我出来了，我那里看到我出来了。哎，那别那里嘛，我们乌拉乌拉。哎，我那看到阿娃伊，别出来吧，阿弟那位啥，屁股那个，别出来吧嘞。哎，我那看到啊，交代谁去的，屁屁人勾多了，屁屁屁屁勾多了，勾那里的龙胎。好比侬，那屁股屁股没了，屁屁屁屁勾多了。好比喏，偏用偏用的么好，偏比偏比为公司要贵多的嘞，对呀，啥讲给你了，啥么讲了？哎，妈妈么讲给我有一对耶，好比喏，啥么讲？公司那了的呀，哎，公司那了讲不了，都比阿爹么好不拉好了。哎，还有那带上那边，哎，前头的看到我们呀，么公司那不拉公司那了，啊，没人留钱了，呀。明天路上路边路高速那路，哎，我们那看那的，别么修那些了，哎，那阿里那瓦过来，瓦路过来，哎，我们那看那的，别高速那路，路上那边路，啊，别的，别么修那些了，哎，那别把呗，别高速那路，阿里那瓦别把呗，哎，我们那看那的，高速那的，哪门？好比喏，有一路招单，有门的，你有那的啥？哪门？哎，我们那看那的，高速呀，哪门？哪门？该也修吧嘞。好比喏，你们的看那那啥的人都不好啦好啦，电视看那那啥的啦，舞台那看那那啥的啦，啊，有几多地的老贼不站了不？看见啊，鼓浪屿啊，马路牙的，啊，这个多啦，看见多啦，喏，地的老家伙，你们那么来弄弄？好比喏，那你们的看那那么啥不啦啥啦？大陆记者说，你们那看那不离不离没哇？喏。你把那看那不离巴拉没哇？你把那你把你看那不离巴拉，看那那啥呢？那啥太难了，兄弟。哎，我那看那皮皮皮皮那狗，我忘了那管不着呗。哎，俺那为啥跑呢？你把嘛对不来弄你了，跑喽。那为啥个跑跑他了，跑喽？哎，俺那别了，俺那光皮的。他你把你看那那啥巴来的？有一位别在看那，他看那八个大头盖一点啥来着了？我那那看那那啥来了？哎，那个时候我那看到对，那边我人民都不要了，压力了。啊，你那这那种对了嘛？那有一年，俺那就变了，危机不服那边说了。哎，谁家先生，那边可以入门的，后天为啥他妈没入？那为啥他妈这着没的？那边别跟三家的哦，胡家的家啊，多家多家招标的啊不？那边跟那边三家路皮多嘞，路相当南皮多嘞，南马一包片。我那苗子没叫嘞，多嘞南马花水了不？牛大嘞，那皮不？我们都讲也都过来了，到哪没牛大，到哪里了？哎，阿大的罗的嘛，骗牛大骗你了？哎，阿大罗的都叫哪个叫哪？为啥跑了？后天的罗去哪了？哎，为啥跑到了后天去哪了？为啥他们跑呢？他们跑到五楼？哎，有一路嘞，为啥你跑到了后天的那五楼？哎，天老都楼都老都快要没。喏，哎，先钓奥利亚好了，把钓奥利亚好了。钓鱼朋友在那个河路养吧，哎，那朋友都蛮不好的。好比喏，咱们钓鱼先买一公，那朋友河路苗来养了。那边现在搞把这帮人骗了，这啥的了，对你们好的不要嘞，哎，先买钓奥好了。为啥公司我们好了好了？哎，为啥公司嘛说等下让我接受就来没了？他说：“为难不是要的呢？为难怎么内帮我得了啦？为啥你要到内帮呢？为啥小人内帮么不拉包了？马啥应该是那把？为啥小人内帮当年的马啥？哎，为啥不是要的？他说：为啥你要到内帮呢？等下让你要到内帮呢？工作，在楼底工作。哎，阿达表达，说沙路边路的表了开达不？为啥要对吧？阿弟他为啥讲你要到？等下让你要到。”天干了，有了，为娘了，有了，你都不离罗马，你还没收拉收了。为啥要对我阿弟打？为啥干？你有了都接受了？为啥你有了？为啥小官也黑？为啥你有了内帮人单出来？为啥小人没得不小人，没得不小的内帮压了过？那不过小人是干部喏。
ေးဝိဇ္ဇာချုပ်တဲ့နိဗ္ဗာန်ရတာပေါ့ကွာအပယ်လွတ်တာပေါ့ကွာအဲ့လိုဟောတာနော်အဲ့တော့တို့ဒီဒါဆိုနိဗ္ဗာန်ရဲ့ခန္ဓာနဲ့ဆက်ရဲဆိုရင်ပင်ဆက်ခန္ဓာနဲ့ဆက်တာလားဥပါဒါနဲ့ခန္ဓာနဲ့ဆက်တာလားပင်ဆက်ခန္ဓာကုံနဲ့နောက်ပါနိဗ္ဗာန်လားဥပါဒါနဲ့ခန္ဓာကုံရာဟာနိဗ္ဗာန်လားဇမထားမယ်ဥပါဒါနာသည်ကုံဆုံးတတ်တဲ့နေရာပြောကြည့်လားဥပါဒနဲ့ခန္ဓာသည်ကုံဆုံးတတ်တဲ့နေရာဇလုံးလေးတစ်လောက်ဥပါဒနဲ့ခန္ဓာသည်ဖြစ်ပြက်ကုံဆုံးတတ်တဲ့နေရာပြောဥပါဒနဲ့ခန္ဓာဟုတ်ပြီဖြစ်ပြက်ကုံဆုံးတတ်တဲ့နေရာကကုံသွားတော့ဖြစ်ပြက်ကုံဆုံးတတ်တဲ့နေရာရဲ့ကုံဆုံးရာမပေါ်လာတယ်ဟောကုံဆုံးရာမပေါ်လာဘူးလားပေါ်လာလားကုံဆုံးရာဆိုတာတခြားလားဒုက္ခနိရောဓလားဒုက္ခနိရောဓဆိုတာတခြားလားနိရောဓသစ္စာလားအဲ့ဒီရောဒသစ္စာနဲ့စိတ်နဲ့တန်းခိုင်းရင်ဒုက္ခဝတ်ကနေမလွတ်ဘူးလားလွတ်လားကာမဝတ်ကိရိတာဝတ်ဝိပါကဝတ်ဆိုတဲ့ဝတ်သုံးပါးကနေမလွတ်သွားဘူးလားလွတ်သွားလားနောက်ဘဝလွတ်မှာလားအခုလွတ်မှာလားဒီအဲ့ဒါပြောတာကောအာတင်မနန္တမိုးရှိတဲ့စကားဟုတ်ပြီနော်အဲ့တော့နားထောင်အောင်နဲ့ကျူသားနောက်အောင်နဲ့တချို့ကလည်းမရေးမိသေးဘူးကောဒီကတော့အာရပါရကြီးပြောတဲ့ခါကျတော့မရေးမိလို့သို့တော်ဥပနဲ့ခန္ဓာကိုသိအောင်နားထောင်တော့ဟုတ်ပြီနောက်နေ့နောက်နေ့တဖြည်းဖြည်းပို၍ပို၍အရသာတွေးလာစီရမယ်ဟုတ်ပြီလားအဲ့ကျုပ်တာရောဟုတ်ပြီလားလက်ကမောင်ရွှေရှက်တာကောင်းအောင်ရှက်မှာဟုတ်ကဟိုမိဖို့ရောင်ရလူရဲ့တာရောဟုတ်တယ်မလားတရားလေးနားထောင်လို့တဖြည်းဖြည်းအရသာတွေးတော့တရားဟောတဲ့ဘုန်းကြီးရဲ့တာရောတွေးတာသာဟောတာသာနာပြီးတော့နိဗ္ဗာန်ရောက်အောင်မြင်အောင်သွားမှာကယောဂီတို့တာရောကိုတာဝန်ကိုလေးယူဖို့မလိုလားလို့လားအေးချက်ကျွေးတဲ့လူကလည်းကောင်းအောင်ဟောတဲ့ဘုန်းကြီးကလည်းအသက်ထွက်အောင်ဟောနေတဲ့သားနဲ့မှဒါမှမရဘူးဆိုရင်တော့ဖင်နဲ့ငုံနေတာစောင့်သိဖို့ကောင်းတော့တာပဲဟုတ်လားယောဂီတို့ရေယောဂီတို့ရေတို့ဟာလေမြုံမိတဲ့ငါပမာဟုတ်လားမြုံမိတဲ့ငါပဲဖြစ်တော့မှာပဲအေးဟုတ်ပြီနော်ဆိုတော့အိဗ္ဗံဒီခန္ဓာနဲ့ဆက်နေတယ်ပင်ဆက်ခန္ဓာနဲ့ဆက်တာလားဥပါဒါနဲ့ခန္ဓာနဲ့ဆက်တာလားဟောယောဂီတို့နားလဲလာပြီနော်အဲ့တော့အဲ့ဥပါဒေခန္ဓာဟောမယ်တဲ့ဒါဆိုလို့ချင်းဝိဇ္ဇာဆိုတာထောင်မသိတာအဲ့တော့အဲ့ဥပါဒေခန္ဓာရဲ့နေတရနေစလွမြောက်ရဖြစ်ပြီးပြက်ပြီးကုံဆုံးတဲ့တရားကုံသွားတော့ကုံဆုံးတဲ့တရားရဲ့ကုံဆုံးရာနေရာသည်တခြားလားနိဗ္ဗာန်လားအဲ့တော့နောက်ဆိတ်တဲ့နိဗ္ဗာန်တွေကတန်းတိုးမနေဘူးလားတိုးနေလားအေးအဲ့တော့နောက်ဆိတ်တဲ့နိဗ္ဗာန်တွေကတိုးနေအောင်ကုံသွားတဲ့အာယုံကိုအရှိတိလိုက်ဆန်းလို့နိဗ္ဗာန်မတွေ့တာနိဗ္ဗာန်မတွေ့တာလိုက်မခံမဲ့အသာလေးသာယက်နေကြီးအေးလို့ငြင်းလို့တို့တို့လိုက်လိုက်ဖမ်းနေတကောအပေါ်လာတဲ့တရားကြီးခေါင်းကြီးအတင်းရမ်းနေတကောအမေဝင်နေထွက်နေလေးများရှုလို့မကောင်းရင်အရှားအောင်လေးများပေါ်ရင်ဂုံရိုးရိုးတို့ကခေါင်းကြီးများရမ်းနေသေးတာကိုအခေါင်းရတဲ့စိတ်ကလက်မခံဘူးအာယုံကိုပေါ်လာလို့ကြောက်နေတာအဲ့အာယုံတွေပေါ်လာရင်ခေါင်းမရမ်းတဲ့ယောဂီတွေပေါ်လာတဲ့အာယုံလဲကုန်းကုန်နေတာအဲ့ကုန်းကုန်နေတာကိုအသာလေးနေเออไอ้กုံเนี่ยเดียวบ่ติတော့အဲ့တော့กုံเนี่ยเดียวကိုရှိတယ်ဒီရုပ်ရောခေါင်းရမ်းနေတော့ညင်းတော့ဒေါသဖြစ်ပြီးနိဗ္ဗာန်မတွေ့ဘူးဒေါသဆိုတာလူတတ်မှဆဲမှဆိုမှဒေါသဟုတ်တာမဟုတ်ဘူးအခုယောဂီတို့เนี่ยမတည့်တဲ့တည်းအခုယောဂီတို့တရားထိုင်နေပေါ်လိုက်ခေါင်းကြီးများတော့ရမ်းလို့မနေဘူးလားနေလားတရားထုတ်ပါရဲ့ဆိုမှဟဲ့ငါဘာဒီပေါ်နေမှမသိဘူး तू ကဒီလိုမလာဘူးလားလားအဲအဲ့ဒါဘာမှမဟုတ်ဘူးအဲ့ဒါဥပါဒနဲ့ခန္ဓာပေါ်နေတာအဲယောဂီများရဲ့ကဲတော့မယ်အဲ့တော့မြတ်စွာဘုရားအဲ့တော့အဲ့ဥပါဒေခန္ဓာငါးပါးကိုနားလည်လာပါပြီတဲ့ရူပတ္တယုတ်တရားဤသမုဒိယစဖြစ်ခြင်းကို၎င်းအတ္တငမေစရှုပ်ခြင်းကို၎င်းအာရိနဝေစအပြစ်ကို၎င်းနေတရနေစလွမြောက်ကို၎င်းယထာဘူတံဟုတ်တိုင်းမှန်စွာပဇာနာတိသိတယ်ဆိုရင်ဟေးအဲ့ဒါဟာကွာတဲ့ဝိဇ္ဇာကတော်အတိညာမဖြစ်ဘူးလားဖြစ်ပြီလားအဲ့ခဏလေးဒါယုတ်တို့တမ်းမသိသေးဘူးဒီစဥ်မာလေးတစ်ခုပြောမယ်တနာ25နောက်တော့15မိနစ်ပြောမယ်ရမယ်နော်ဟုတ်ပါဘူး3နာရီ15ဆိုတော့ဘလောက်ကစောက်တော့2နာရီကစောက်တော့ဆိုတော့2နာရီ15ရှိပါပြီနော်အဲ့တော့ရောင်းရ15မိနစ်လောက်နားထောင်လို့ရမလားအဲ့တော့ရှင်မရှင်ပုံနာနေပြီးတော့နော်ရှင်ပုံနာဒီလိုပြညီတော်အနန္ဒာကြားဘူးလေနော်အညီတော်အနန္ဒာကိုသောတပန်တီအောင်တရားဟောလိုက်တာမဟုတ်ဘူးရှင်အဲ့တော့သောတာပြောတယ်ရှင်မာပုံနာရှင်မာပုံနာကနေပြီးတော့ကျွန်တော်ရုပ်ရုပ်ဆောင်ထဲမှာပါတယ်အဲ့ဒါလူတိချပတ်နော်ရှင်ပုံနာကလေရှင်ပုံနာကြီးသွားတော့ပေါ့မြတ်စွာဘုရားငါ့ဥပါဒနဲ့ခန္ဓာလို့ခေါ်တော်မူတယ်ဒီလိုဒီလိုမြတ်စွာဘုရားငါ့ဥပါဒနဲ့ခန္ဓာလို့ခေါ်တော်မူတယ်ဥပါဒနဲ့ခန္ဓာဆိုတော့ငါပဲဟာလဲလို့မသိဘူးဖြစ်နေတယ်ဒီလိုဗျာအဲ့ဒါနော်တကယ်သူတော်ကောင်းကြီးတွေနော်မြတ်စွာဘုရားနဲ့ပြည်ပြီးသင်္ကန်းဝတ်ထားပြီနော်
ဥပ္ပန္နတဲ့ခန္ဓာကိုမသိလို့ဥပ္ပရှိအရားကြီးခေါ်နေတာဥပ္ပန္နတဲ့ခန္ဓာဆိုဘာယာမှမသိဘူးမြတ်စွာဘုရားနဲ့အတူတူနေရတယ်မသိတော့ဩမြတ်စွာဘုရားလည်းငါဥပ္ပန္နတဲ့ခန္ဓာကိုခေါ်တော်မူတယ်ဥပ္ပန္နတဲ့ခန္ဓာဆိုတာလည်းငါဘယ်ဟာမှမသိဘူးဖြစ်နေတယ်တော့ဥပ္ပန္နတဲ့ခန္ဓာဘယ်ဟာမှမသိဘူးဆိုတော့ငါကလည်းမြတ်စွာဘုရားကိုခေါ်ရမှာအားနာတယ်မေးရမှာ sorry မြတ်စွာဘုရားကိုသွားမေးရမှာအားနာတယ်မြတ်စွာဘုရားမှာလူတွေခေါ်ရဟုတ်ပြီနော်ဘေးကလာတဲ့ဧည့်သည်တွေဟောကဩမြတ်စွာဘုရားအင်မတန်ပင်ပန်းတော်မူကြတယ်ဒီနေ့မှတဏှာကြီးလောက်အေးရငါကပါသွားမင်းနေလို့ဆိုမြတ်စွာဘုရားတိတ်ပင်ပန်းတော်မှာပဲခက်ခါအဲ့ဒါဆိုမသွားတော့ဘူးဒါဆိုလို့ရှိရင်အဲ့ဒီတရားနဲ့ပတ်သက်ပြီးတော့သူများကိုသောတာပန်တရားဟောတဲ့နေရာမှာတရားကိုသင်္နေမြန်မြန်ဟောပြီးတော့နော်နဝကန္နအတိတ်ကုံတော့နော်ဘိက္ခုနယဟန်တို့ကိုတိတ်ပြီးတော့ကျေးဇူးများတဲ့ပုဂ္ဂိုလ်တယောက်ရှိတယ်အဲ့ဒါအဲ့ပုဂ္ဂိုလ်ကဘယ်သူလို့ဆိုရင်ယဟန်အတိတ်တွေကိုသောတာပန်တရားဟောတဲ့နေရာမှာရှင်ပုံနာဟာတိတ်တော်တယ်မြတ်စွာဘုရားလည်းအမျက်ဆုံးဘွဲ့တော်ရှင်းပြထားတာဒါတော့အဲ့ရှင်ဘုံနာယူငါသွားမယ်ဆိုရှင်ဘုံနာယူသွားတယ်။ဘိုးရတော့မေးတာပေါ့ရှင်ပြရင်တပည့်တော်နော်တပည့်တော်ကမထာနံဖန်းလေးပေါ့ယောဂီတို့ဆိုသလိုပေါ့နော်။ကမထာပြေးပါတပည့်တော်ရှင်ပြရင်မြတ်စွာဘုရားလည်းဥပါဒေခန္ဓာကိုဟောတော်မူပါ။တပည့်တော်အဲ့ဒါကိုမသိဘူးဖြစ်နေရှင်ပြတာမှာဘယ်ဟာကိုပြောတာလဲ။ဥပါဒေခန္ဓာအဲ့တော့မေးတော့မှာကွာ။ဖန်းကြီးလွယ်လွယ်လေးပါ။ဥပါဒါယအတ္တိဟောတိနောနုပါဒါယနားလည်တော်တော်ပါတည်တယ်။နားများလည်တော်တော်ပါတည်တယ်။နော်ဥပါဒယအတ္တိဟောတိဥပါဒယဆွဲမိတိရှိသောအတ္တိဟောတိငါငါဆိုတဲ့ဒိဋ္ဌိတဏမာနသည်ဟောတိဖြစ်နောဥပါဒယအဲ့ဖြစ်ပေါ်လာတဲ့တရားကိုမဆွဲမိတိရှိသောငါငါဆိုတဲ့အတ္တိမာနသည်နာဟောတိမဖြစ်ဟာစာလို့ဒီလိုဟောတာအဲ့လိုလေးခေါ်လိုက်တယ်ကိုကနားမလဲသေးဘူးလေနားမလဲသေးတော့သင်္ခါရှင်နဲ့သိဟောငါဥပါလေးတစ်ခုပြောမယ်ငယ်သောယောက်ျားလူတွေတောင်မိန်းမတွေတောင်နဲ့မှန်မကြည့်ရဘူးလားဟုတ်ပြီနော်မှန်ကြီးတဲ့ကောင်မျက်နာမှာဒီနေ့လေးတွေဝက်ရှာလေးတွေရှိတယ်။ဒီနေ့ဝက်ရှာလေးမရှိဘူး။မျက်နာမှာတန်ရှင်းစင်ကြီးနေတယ်။ညစ်ကြီးတွေမရှိဘူးဆိုမှန်ပေါ်မှာမတင်ဘူးလားထင်တာ။အဲဒီကောင်ရှိတော့ဥမာပဲမှာကြည်လင်နဲ့မှန်။ဘာမှန်လို့ပြီးတော့အဲကြည်လင်နဲ့မှန်မှာဖြစ်စေရေမှာဖြစ်စေသွားကြည့်လို့ရှိရင်မျက်နာမှာညစ်ကြီးတွေမတန်ရှင်းတာတွေရှိရင်မတွေ့ရဘူးလားတွေ့ရမလား။ဩညစ်ကြီးမရှိရင်လည်းမရှိဘူးလို့မသိနိုင်ဘူးလားသိနိုင်လား။ညစ်ကြီးတွေကတ်နေလဲကတ်နေလို့မမြင်ရဘူးလားမြင်ရလား။အေးအဲ့လိုပါပဲတဲ့ဆိုပြီးဥမာပေးတယ်။အဲယောဂီတို့ဦးစင်းအဲ့ဒါလေးကိုရှာပြီးခေါ်ကြည့်မယ်။ယောဂီတို့ရှိမှမှန်လေးကလျှောက်ပြီးတော့ရှိတယ်မှန်ကြီးတစ်ချက်ချတာယောဂီတို့အရှိရသွားရရတဲ့ကတော့အယောင်လေးနဲ့ရှိတယ်မှန်ကလည်းရှိတယ်ဆိုတော့ယောဂီတို့ယောဂီဝိဆုံလေးနဲ့သွားရရင်အဲ့မှန်ထဲမှာသရံတူအရေးကလေးမတင်ဘူးလားထင်မလားမှန်ပါဗျာသရံတူအာယုံတစ်ခုမတင်လာဘူးလားထင်လားမလားဟုတ်ပြီယောဂီတို့ကမှန်ရှိရခွာလိုက်တယ်အော်ပြင်ကယောဂီကဒီပင်ဆက်ခန္ဓာယုတ်ကြီးကမကြံနေဘူးလားကြံနေတာကြံနေရှက်ရှင်းဖြစ်ပြီးပြတ်သွားလားမပြတ်သွားဘူးကံစိတ်ဥဒ္ဓဟာရနဲ့အစာတို့ပြီးမထောက်ပံ့နေဘူးလားထောက်ပံ့နေတာအမှန်တကယ်မရှိနေဘူးလားရှိနေတာမသေးမရှင်းမရှိဘူးလားရှိလားဟုတ်ပြီနော်အဲ့ဆိုအဲ့မှန်နေတဲ့ခန္ဓာတော့အကြောင်းတက်ဆိုင်လို့အကြည့်ဦးမှာပေါ်လာတဲ့မိမိနဲ့တန်တန်တူတဲ့ခန္ဓာကတော့မှန်ပေါ်မှာကြံနေကြသေးလားတခါပြန်ရစမ်းမှန်ရှိပြန်ရဟောပြန်ရကြည့်စိတ်ရပြန်ရကြည့်ခုမိမိအာယုံမိမိနဲ့တူတဲ့ခန္ဓာတစုံမှန်ကြည့်ပေါ်မှာမပေါ်လာဘူးလားပေါ်လာပြန်လားဒီခန္ဓာတွေကိုရုပ်ရုပ်တစ်ခေါက်ပြန်ခွာလိုက်မှန်ပေါ်မှာကြံနေသေးလားအပြင်ကခန္ဓာကြီးကတော့မကြံရှိနေဘူးလားကြံရှိနေလားเออโยคีโอมีတော့ပဲမှန်ရှင်းပြန်ရလိုက်စမ်းဟာဟောပြီးတော့ရလိုက်တဲ့ခါမှာမိမိနဲ့တူတဲ့ခန္ဓာတစုံပေါ်မလာဘူးလားပေါ်လာတယ်အယောဂီတို့ဘုန်းကြီးကမေးခွန်းတစ်ခုမေးကြည့်ပါပဲတဲ့ယောဂီတို့ကကြိုက်တယ်လို့ဖြေပါတဲ့ဘုန်းကြီးဖြေတယ်ရတော့မဟုတ်ဘူးနော်ယောဂီတို့စိတ်ကြိုက်သိတယ်လို့ဖြေလိုက်စမ်းဟောပြီးတော့အဲ့တော့အဲ့မှန်ပေါ်မှာပေါ်လာတဲ့ခန္ဓာဟာအပြင်ကမိမိပဲလားအဲ့ဒါဆိုဒီကမိမိမို့ရင်တခြားသူတယောက်လားအာမိမိလည်းမဟုတ်ဘူးတခြားသူလည်းမဟုတ်ဘူးဆိုအဲ့မှန်တဲ့ခန္ဓာကဒီမိမိနဲ့မတူနေဘူးလားတူနေတာဒါဆိုအဲ့မှန်တဲ့ခန္ဓာကဒီမိမိလည်းမဟုတ်ဘူးတခြားသူတယောက်လည်းမဟုတ်ဘူးဆိုသူတစ်ပါးဖန်ဆင်းလာတာဟာသူတစ်ပါးဖန်ဆင်းလာမဟုတ်ဘူးဆိုသူ့လိုလိုများဖြစ်ပေါ်လာတာလားဒါဆိုဘလို့ဖြစ်ပေါ်လာတာပါလေမိမိခန္ဓာရဲ့မှန်ကြီးရဲ့အကြောင်းတစ်ခုတိုက်ဆိုင်တဲ့ခါမှာအကျိုးတရားသဏ္ဍာန်တစ်ခုမပေါ်လာဘူးလားပေါ်လာလားဟုတ်ပြီမှန်ကြီးရဲ့အပြင်ကခန္ဓာရဲ့ပဋိစ္စတရားပြောတရားခန္ဓာရေဟာပဋိစ္စတရားမှန်ကြီးပေါ်မှာသရဏတူပေါ်လာတဲ့ခန္ဓာကသမုပ္ပါဒတရားမှန်ကြီးပေါ်မှာသရဏတူပေါ်လာတာကသမုပ္ပါဒပဋိစ္စသမုပ္ပါဒယောဂီတို့ပဋိစ္စသမုပ္ပါဒဆိုတာတခုတည်းထင်မင်းနဲ့အကြောင်းနဲ့အကျိုးဟုတ်ပြီတော့ကြွေးပြဖို့မလိုဘူးလားလိုလားယောဂီတို့ပဋိစ္စသမုပ္ပါဒတော့သင်လာတာကြာပြီလေအေးဒါပေမဲ့ဉာဏ်များမရှိရင်ပဋိစ္စသမုပ္ပါဒသိအောင်မင်းမေတော့မှမရဘူးအလုံးခက်ခဲတဲ့တရားအေးအဲ့ဒါပြောပြတာအဲ့တော့ကောင်းပြီအဲ့တော့အပြင်ကခန္ဓာရဲ့မှန်ကြီးရဲ့အပြင်ကရုပ်ခန္ဓာရဲ့မှန်ကြီးရဲ့ကအကြောင်းတရားအယောင်လင်းလေးများမပါဘူးလားပါသေးတာအမောင်လေးမှသွားရရုပ်တို့ထင်မှမလားအပြည့်စုံပြောတော့အယောင်လင်းလေးရောမပါဘူးလားပါလား
မင်္ဂလာမကြည်အောင်လားကြည်ရလားဘွားများရှင်းတာရလိုက်ရင်တရံသူခန္ဓာတစုံအကြောင်းတရားတွေမဖြစ်လာဘူးလားဖြစ်လာလားအဲ့ဒါထင်ရှားရှိတဲ့ခန္ဓာလားဖြစ်ပေါ်လာတဲ့ခန္ဓာလားဘောမီမန်ကြီးပေါ်မှာပေါ်လာတဲ့ခန္ဓာသည်အရှိတရားလားအဖြစ်တရားလားငကိုရှိနေတဲ့ခန္ဓာလားအကြောင်းတိုက်တိုင်းမှာဖြစ်ပေါ်လာတဲ့ခန္ဓာလားယောဂီတို့ရဲ့ယောဂီဝိဇ္ဇုံလေးနဲ့ခမိန်လေးပစိုးတွေအင်းကြီးကိုအဝတ်စားလေးကိုဝှက်ပြီးတော့ယောဂီတပည့်လေးပတ်ထားတာကအဖြစ်ခန္ဓာလားအရှိခန္ဓာလားယောဂီတို့အဖြစ်တရားအရှိတရားကွဲပြားဖို့မလိုဘူးလားလိုလားယောဂီကအရှိတရားခန္ဓာကိုဖြစ်ပြက်လုပ်ဖို့ခက်နေတာအေးအဲ့ဒါသဘောခန္ဓာမဟုတ်ဘူးလေယောဂီတို့ရဲ့အေးမြုံပြီးတဲ့ငါးလေးတွေရဲ့ဟောအဲ့ဒါဘုန်းကြီးကရိုက်လိုက်ပြီးချက်စားပလိုက်ပါအဲ့ဒါတော့မစားရပါဘူးကြာအလကားသူကကြောက်ပါရဲ့ငါတို့နော်အဲ့ဒါဒါလေးနိုင်နိုင်ပြီးချက်စားပလိုက်ပါအဲ့ဒါနော်မျိုးမိတဲ့ငါးတွေဖြစ်နေတယ်နော်အဲ့တော့အဲ့လိုအမှန်ရှိမှရက်လိုက်တဲ့ခါမှာအပြင်ကခန္ဓာသည်ပရိစ္ဆာတရားအကြောင်းတရားပရိစ္ဆာဆိုတာဘာတရားဟုတ်ပြီအကြောင်းတရားရုပ်ကိုအကျိုးတရားဖြစ်ပြထဲမှာဆွဲထဲလို့ဘုလိုတိရှာနားတော်လာခဲ့တိရှာအရေးကြီးလို့ပြောနေတာအဲ့တော့အပြင်ကအကြောင်းတရားရုပ်အစင်းတစ်ခုမရှိဘူးလားရှိတာဟောအပြင်ကအစင်းကကင်လို့ထိတွေ့လို့မရဘူးလားရလားဘုဘုဆရာကြီးပြောလို့ပြောရင်၄ချိန်၄၀၅၀မရှိဘူးလားရှိလားအေးအဲ့ဒါပြောတာနော်အဲ့တော့အပြင်ကခန္ဓာတစုံရှိတယ်အဲ့ဒါအထယ်ရှိတဲ့ရုပ်အစင်းဟုတ်ပြီနော်အဖြစ်တရားလားအရှိတရားလားအေးအထယ်ကိုကြီးရှိတဲ့အစင်းမရှိဘူးလားရှိလားအေးဖြူတယ်ပြားတယ်ဝါတယ်ညူတယ်စသည်အားဖြင့်အထယ်ကိုတွေမရှိနေဘူးလားရှိနေလားเออไอ้อสิ้นโกเตียชูอ่ะเราบ่ฮู้ครับโหพี่เจ้าไดไสเนาะโหมามั่นจูมาตระนดูอายุอสิ้นเลยบ่มาหล่าบ่ล่ะครับอสิ้นเบลမျိုးครับเกษีเนี่ยอสิ้นไตบาไสบ่สุราเบอสิ้นပြောล่ะโหโยมอยู่เบอสิ้นပြောล่ะโหเอ้ยโยมอยู่ว่าอสิ้นမျိုးปฏิรลงถุยပြောนี่ล่ะเออโยมอยู่อสิ้นเบลမျိုးถั่วล่ะอะเปมาผู่เเม้เเละสุราโยมอยู่เยอตายุอสิ้นအဲ့ဒါကံကြောင့်ဖြစ်တယ်ဥဒုကြောင့်ဖြစ်တယ်နေဘူးလက်ထွက်လာလို့ရင်ဖြူပါလေးကမဲသွားဘူးလားကျွတ်တော့လည်းမဲပြာဟောက်သွားဘူးလားအေးအဲ့ဒါပြောပြတာအဲ့ဒါကံကြောင့်ဖြစ်တဲ့ရုပ်အစင်းအေးအဲ့ဒါအစင်းပဲခင်ဗျအဲ့အစင်းကိုတရားရှုလို့အေးအဲ့ဒါဖြစ်တရားလားအရှိတရားခန္ဓာကြီးလားရုပ်ရုပ်အစင်းဟောတစ်မျိုးကွဲဖို့မလိုဘူးလားလို့လားမဲအရာများအစင်းနဲ့မျက်စိနဲ့တိုက်ဘာစိတ်ပေါ်တဲ့အစင်းမျိုးနားမလည်ဘဲရမ်းတုံလို့မရဘူးအေးအမလေးသာသနာနဲ့ဒုက္ခပဲကိုမြင့်မောင်ချုပ်တော်သေးမယ်နဲ့တူတယ်အမနာခက်တဲ့ယောဂီတို့ရဲ့နော်အဲ့တော့အစင်းနဲ့မျက်စိနဲ့တိုက်ဘာစိတ်ပေါ်အဲ့လိုမရလို့ပြောရတာအဲ့လိုအစင်းမျိုးနားလေရယောဂီတို့ခုမှန်ရှိတွေ့ရတဲ့ခါကျတော့မှန်ပေါ်မှာအစင်းတစ်ခုမှန်ပေါ်မှာခန္ဓာတစ်ခုမပေါ်လာဘူးလားเอออภิมาขันธ์ละคู่ไม่ใช่หูล่ะอเปญก็อสิ้นก็อแท้ชื่อได้อสิ้นมันบัวอสิ้นก็อแท้ไม่ใช่ได้อสิ้นอสิ้นเป็นหนึ่งถ้วยพออจีมัวพอได้อสิ้นก็อแท้ไม่ใช่ได้อสิ้นไอ้อสิ้นเนี่ยเปลี่ยนได้ไต่ท้าโยคีรู้เยเอออายุอสิ้นเนี่ยအထယ်မရှိတဲ့အစင်းနဲ့မြင်စိတ်နဲ့တိုက်တာမြင်စိတ်ကမြင်တာကဟဲ့မျက်စိအကြည့်ပေါ်မှာထင်လာတဲ့အာယုံအစင်းကိုမြင်တာအပြင်ဘက်ကယောဂီတို့ရဲ့ခန္ဓာကြီးကိုမြင်တာမဟုတ်ဘူးမြင်လေလို့ထင်နေတာအေးဒီခက်တာဘောလို့တရားများတကယ်ဟောသိခက်တယ်ဒါပေမဲ့ယောဂီတို့တွေ့သလိုကြီးကြောင်ကြောင်ကြီးဖြစ်မနေဘူးလားဖြစ်မနေနဲ့ညံလေးဝင်ညံလေးဝင်ပြီးတော့စဉ်းစားရတာရန်တုံလို့အစင်းနဲ့မျက်စိနဲ့တိုက်ဘာစိတ်ပေါ်အဲ့လိုလုံးလို့အစင်းရောမြင်လားမျက်စိရောမြင်စိကောမြင်လားလို့ဟောလို့အဲယောဂီကဘယ်လိုလဲအစင်းနဲ့မျက်စိနဲ့တိုက်ဘာစိတ်ပေါ်မြင်ချိန်နေပြီပဲမြင်စိတ်ပေါ်ပါတယ်ဗျာမြင်လားမြင်ဘူးအဲ့ဒါလိုလုံးနေတာတိုင်မနေကြိုက်နေတာလေဟာဘယ်ရမလို့ဘယ်ရမလို့သာသနာရဲ့အဲ့လိုဟောဘူးပြောမှုတွေနဲ့ဘယ်တော့မှမရဘူးလို့ပြောလိုက်ပြစီရှားလေအောင်တော့ထမင်းတို့ကြီးနဲ့လူပါမတော့ရုံဖြင့်မာလိုက်ရှင်ပြီမာမာကြီးမာမာကြီးဒါကြေဆိုရမောင်းမင်းမဆိုတာဘူးတော့မျိုးပြောဆိုတော့မင်းဆိုတဲ့တာကမျိုးကြီးဖြစ်သွားမှဆိုတော့တဏှာနဲ့ဆိုတယ်ဘာဖြစ်ကုန်မလို့မလုပ်ပြတာကျွန်တော်မလုပ်ပါမလို့လည်းလုပ်ဘူးအဲ့ဒါလို့ကရှားလေအောင်တော့သမင်းတို့ကြီးနဲ့လူပါမသုံးယုံဖြင့်မှားလိုက်ရှင်သည်ဆိုလိုတာသူ့လောက်ကောင်းတဲ့မိန်းမမရှိပါဘူးရှားမိန်းမတယောက်ကတော်ရှာရင်ရှားလိုက်အောင်ရှားမကျုပ်လို့တော့ဘောနွန်နာခံတဲ့မိန်းမတယောက်ကသမင်းတို့ကြီးတိုးသွားမယ်တော်မတွေ့ပါဘူးတော်
မမအေးကမမအေးကအေးမမအေးမမအေးဘုံကြီးမဟုတ်ဘူးဟလာအေးအဲ့တော့ဆိုလိုတာအေးအဲ့လိုပဲအဲ့အစင်းနဲ့မျက်စိနဲ့တိုက်ပါစိတ်ပေါ်အစင်းနှမျိုးနားမလဲပဲလေအဲ့လိုဆိုရင်ချာပဲအုံးတော့ဓမဲတို့ကြီးနဲ့ကြင့်မဲအုံးတော့ဓမဲတို့ကြီးနဲ့လူပါမသုံးုံပြန်မာလိုက်ပါဘူးဟလာလူသုံးကုန်ပါပေါ့အေးလူမသုံးဘူးလားသုံးလားအေးဒီညာမရှိသုံးတယ်ခေါ်တာပေါ့အေးအဲ့ဒါပြောပြတာနော်ကဲယောဂီတို့အမှန်ရှိပါလူရတဲ့ခါမှာအပြင်ဘက်ကခန္ဓာအစင်းရဲ့အထယ်ရှိတဲ့အစင်းရဲ့မှန်ကြီးရကဘာတရားဟာအကြောင်းတရားဘာတရားဟာအကြောင်းကျိုးတင်လာတဲ့လူတွေနော်တချို့ပြောတယ်ဟိုဘက်နေ့လာလျှောက်တဲ့အမေတွေကအချိန်ဘယ်လောက်ကူလာနော်400ကျော်ပြီးတော့ပြတ်စွာဘုရားချင်းယူရတယ်ထိုင်တာတွေဟုတ်လားတရားတွေဒုက္ခတွေတချို့460ပေါ့နော်ဒီကတော့60ကျော်ဆိုတချို့ယောဂီတွေအဲ့လောက်ရတော့ပြီပေါ့တတိယတော့လေဒီပြီးတော့မှတော်လေးပါလေမှာဆိုတော့အများကြီးပတ်ထိုင်တာအေးဒီကမာကြီးရဲ့ကို့ရင်ကနှလုံးသားတွေကတကယ်ကို့မိခင်လိုပါပဲဥစ္စာရာကြီးပြောခြင်းမဟုတ်ပါဘူးမိခင်တွေလိုအောင်မိပါเนาะခင်ဗျားတို့ဆိုလိုတာပေါ့ဗျာဒီအမျိုးတွေဒါဒီ၆ပြွက်နဲ့ခင်ဗျားတို့ချုပ်ကိုရှစ်တဲ့စိတ်တွေပေါ်အောင်ပြောတာမဟုတ်ဘူးဆိုလိုတာရုပ်ရည်လိုနဲ့ဒုနဲ့ဟာအမျိုးတွေတော်ခဲ့လို့ဒီလိုတွေ့ရတယ်ချုပ်ကဒီတရားနဲ့ပတ်သက်ပြီးခင်ဗျားတို့အကျွေးဆက်ဆရာရှိရတဲ့လူတွေเนาะအေးအကျွေးဆက်တယ်လို့မှတ်ပေါ့မင်္ဂလာတို့မယ်ဘလို့ကြီးဟိုလိုကြီးလာဟောနေလို့မလုပ်နဲ့ဟောသူအကျွေးရှိလို့ငါတို့လာပြောပေးနေတာပဲမှတ်ပေါ့နော်အေးအဲ့လိုလေးမှအဲ့လိုလေးမှခေတ္တလေးတော့ကဲတော်တော်အဲ့ဒါထားလိုက်တော့အဲ့တော့ပါအေးအပြင်ဘက်ကခန္ဓာအထည်ရှိတဲ့အစင်းရဲ့မှန်ကြီးရဲ့ကပဋိစ္စအကြောင်းတရားဟုတ်ပြီနော်အဲ့တော့မှန်ကြီးပုံမှာပေါ်လာတဲ့အာယုအစင်းခန္ဓာကအကျိုးတရားသမုပ္ပါဒသမုပ္ပသမုပ္ပါဒဆိုတာတန်အပေါင်းဥပ္ပါဒတန်ဆိုတာကောင်းစွာဥပ္ပါဒဖြစ်ပေါ်လာတဲ့တရားဟုတ်ပြီနော်သမုပ္ပါဒဆိုတာတန်အပေါင်းဥပ္ပါဒဟုတ်ပြီနော်တန်ဆိုတာကောင်းစွာဥပ္ပါဒဖြစ်ပေါ်လာတဲ့တရားအဲ့တော့ဒီခန္ဓာကြီးကိုဆိုသလားယောဂီတို့ရဲ့ရှင်စကောင်းဆုံးကိုဆိုသလားပရိစ္ဆသမုပ္ပါဒအခုပစ္စုပန်ပရိစ္ဆသမုပ္ပါဒခန္ဓာဆိုယောဂီတို့ရဲ့ရှင်စကောင်းဆုံးကိုဆိုသလားမဆိုဘူးအခုပစ္စုပန်ဖြစ်စေခန္ဓာစားလို့ခွဲပြောတော့ဥပါဒာနဲ့ခန္ဓာဟုတ်ပြီနော်အဲ့တော့အပြင်ကအစင်းနဲ့အပြင်ကထဲရှိတဲ့အစင်းနဲ့မှန်ကြည့်တဲ့ကပဋိစ္စအကြောင်းတရားအဲ့အကြောင်းတရားတစ်ခုရဲ့အလင်းရောင်ဆွဲလို့မှန်ကြည့်ပေါ်မိမိနဲ့သဏ္ဍာန်လူပေါ်မလာဘူးလားပေါ်လားကောင်းလေးပြေးလိုက်နှခမ်းလေးလဲဆိုးလိုက်ပါးလေးလဲဆိုးလိုက်နှခုံးမွေးလေးမလေးဟိုလိုလှုပ်လိုက်ဒီလိုလှုပ်လိုက်ရှေ့လဲကြည့်နောက်လဲကြည့်မင်းတော်မတော်ပါမလားငါကြည့်လို့ကောင်းပါမလားစိတ်ထဲကတွေ့ရမှကြည့်လို့ကောင်းပြီဆိုရင်ပြုံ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 နဲ့လှည့်ပြီးထွက်သွားငါတော့တယ်ဟုတ်ပြီပေါ့အေးဒီလိုလည်းမထင်နေဘူးလားထင်နေလားအဲ့ဒါတခြားလားအာယုံရှိထားတာလားယောဂီတို့သိမှာပဲလောကကြီးတဲ့ကျွတ်လို့လဲလို့ပဲတက္ကသိုလ်ကျောင်းသားဘဝမလေးခေါင်းပြီးလိုက်အမေဒီလောက်ဆိုရင်တော့ငါအကျိတ်လုံးပါပြီထင်လိုက်မျိုးမျိုးပေါ့ကိုကိုတဲပြီးပီတိရများတော့ဖြစ်နေတယ်မှန်ကြည့်ပြီးမှန်ကြည့်ပြီးယူနေတာအေးမှန်ကြည့်ပြီးယူနေတာအရေးအကောင်ထင်တာဘာဟုတ်ပါထင်တာအေးမှန်ပါဗျာအေးမှန်ပါထင်တာသူလားငါလားအရေးလားအေးပါဗျာပရိစ္ဆတရားလားသမုပ္ပါဒတရားလားအေးပရိစ္ဆသမုပ္ပါဒသိရမယ်တော့ပြောတာပရိစ္ဆလည်းမသိသမုပ္ပါဒမှလည်းမသိပရိစ္ဆသမုပ္ပါဒသိရမယ်မလို့နဲ့ပရိစ္ဆတရားကိုလည်းသိရသမုပ္ပါဒတရားကိုလည်းသိရပရိစ္ဆာကအကြောင်းတရားသမုပ္ပါဒကအကျိုးတရားအဲ့တော့အပြင်ဘက်မှာမှန်ရှင်းမှရနေတဲ့ယောဂီတို့နဲ့မှန်တဲ့ကဘာတရားသာလို့ပြောပါပရိစ္ဆာတရားဘာတရားမှန်ယူမှာသဏ္ဍာန်လူပေါ်လာတဲ့ခန္ဓာကဘာတရားသမုပ္ပါဒတရားအပြင်ကခန္ဓာကအရှိတရားမှန်ပေါ်မှာဖြစ်ပေါ်လာတာကအဖြစ်တရားဒါဆိုဖြစ်ပျက်ရှုမှာလားအရှိတရားရှုမှာလားဘာတရားရှုမှာယောဂီတို့ဒုက္ခဖြစ်နေပြီ။ယောဂီတို့တော့ဟောရခက်နေပါလား။ဒီမဲ့ဒီယောဂီတို့သိချလာတော့လား။ယောဂီတို့ဘုရားခန္ဓာကြီးကအဖြစ်တရားလားအရှိတရားလား။ဟုတ်ပြီအကြောင်းတိုက်ဆိုင်လို့မှန်ပေါ်မှာပေါ်လာတာကအရှိတရားလားအဖြစ်တရားလား။အခုမှန်ရှိရခေါ်လိုက်တဲ့ခါမှာဖြစ်ပြီးပြက်ပြီးမကုန်သွားဘူးလား။ဟုတ်ပြီကုန်သွားတဲ့တရား။အဲ့ဒါဖြစ်ပြက်ခေါ်တယ်ဗျ။မှန်ရှိရခန္ဓာကြီးကယောဂီတို့အခုမသေးမရှင်းမရှိလေဘူးလား။ဟေ့မသိမရှိရှိနေတာအရှိတရားမဟုတ်ဘူးလားယောဂီတို့ဖះဟောတာကဖြစ်ပြက်သမုဒိယံစအဋ္ဌင်္ဂမကဖြစ်ပြက်ရှုလို့ပြောတာကဖြစ်ပြက်ကိုနားလည်အောင်လုပ်လို့ပြောတာကအရှိခန္ဓာကိုပြောတာလားအခုအကြောင်းတိုက်ဆိုင်လို့ပေါ်တဲ့ခန္ဓာကိုပြောတာလား
ဘာလို့ယောဂီတို့တရားအားထုတ်တော့ဖြစ်ပြက်ခန္ဓာကိုသိအောင်လုပ်ရမလားအရှိခန္ဓာကိုသိအောင်လုပ်ရမလားဒီအဲ့ဒါမင်းနေတာဖြစ်ပြက်ခန္ဓာကိုအခုဖြစ်ပြက်ခန္ဓာကိုတွေ့အောင်မဟုတ်လားဟောနေတာဟဲ့ဟဲ့အနန္ဒာရဲ့ဥပါဒရခန္ဓာဆိုတာလွယ်လွယ်လေးပါကွာမင်းမှန်ရှိရပါကွာတကယ်တော့ယောက်ျားလူတွေကမင်းတို့တွေကမှန်ရှိရတဲ့ခါမှာတဲ့အရေးမတင်ဘူးလားကွာအဲ့ဒီတော့ဗောအဲ့ဒီကိုကြည့်ပြီးတော့ညချို့ကိုပြောင်းဆွေးချောသလိုပေါ့ကွာအတန်ချင်းအောင်လို့သလိုအေးအဲ့လိုပါပဲတဲ့မင်းတို့ကလည်းမျက်စိစားရှိတဲ့အကြည်မှန်လေးဗာမှန်လေးဟောဟိုမှန်လေးကိုဥပမာမပေးဘူးလားပေးတာမျက်စိမှန်မျက်စိကြည့်မှန်ပြောလားမျက်စိအကြည်မှန်ပါဘူးရှားကြည့်ကိုယ်ရဲ့ကြည့်ရောရွှေပြောအောင်စိတ်ကြည့်လို့မပြောနဲ့စိတ်ကအာယုံကိုတိရတဲ့တရားစိတ်ကအာယုံစိတ်ကကြည်တာပဲတော့သို့တော်လည်းပဲစိတ်ကအာယုံကိုတိရတဲ့တရားပြောစိတ်ကဟုတ်ပြီမနောအကြည်မှန်ကအာယုံတွေကိုမထင်သေးဘူးလားထင်သေးလားဟုတ်ပြီမြင်ခဲ့ဘူးကြားခဲ့ဘူးတွေထင်တာကဘယ်ထဲမှထင်တာတော့မနောအကြည်မှန်မှာပြန်ပြန်ပြီးမပေါ်ဘူးလားပေါ်လားဒီရောကြီးတို့ကြောင်းလာတဲ့ခါမှာတရားတဲ့ခါမှာသားအာယုံသမီးအာယုံလေးများအုံနောက်ကမှတ်ထားတော့မနောတော်ရမှာကြားကြမလာဘူးလားကြားလာလားအဲယောဂီအဲ့ဒါဥပါဒနဲ့ခန္ဓာခေါ်တယ်ယောဂီများရဲ့ယောဂီတို့ဒုက္ခအမြဲတမ်းပေးနေတဲ့ခန္ဓာအေးအဲ့ဒါမှတ်ထားခေါင်းမယမ်းနဲ့အဲ့ခန္ဓာကုန်နေတာကိုသိဖြစ်ပြီးပြပြီးကုန်နေတာကိုသိယောဂီများတရားစလာပြီဟုတ်ပြီနော်အဲ့ဒါအမှန်ပေါ်မှာတိုက်ဆိုင်သလိုပေါ်လာသလိုမလာဘူးလားလာလားဟေးလားရဲ့ဘာခန္ဓာလို့ခေါ်တယ်ဟောအပြင်ဘက်ကသားကပရိစ္ဆာတရားအပြင်ဘက်ကသားကမိမိမျက်လုံးကလည်းပရိစ္ဆာတရားအပြင်ကသားရဲ့ဆင်းတဲ့မျက်လုံးကြီးကိုတရားရှုလို့အကြောင်းတိုက်ဆိုင်လို့သားနဲ့တူတဲ့အာယုံလေးမျက်လုံးကမပေါ်ဘူးလားပေါ်လားအုံနောက်ကမှတ်မထားဘူးလားမှတ်ထားလားအေးအဲ့မှတ်ထားတဲ့အုံနောက်ကိုကျမသင်ညက်ခန္ဓာလို့ခေါ်တယ်ဘာခန္ဓာလို့ခေါ်တယ်အဲ့အာယုံလေးကအကြောင်းတိုက်ဆိုင်မနောဒွါရမှာပြန်ပြီးဆေးစော်ပြီးမကြလာဘူးလားကြလာလားအဲ့မနောအကြည်မှန်မှမကြလာဘူးလားကြလာလားဒါမျက်စိအကြည်လို့ပြောခါမှာမနောအကြည်လို့ပြောရမယ်နော်မာကြီးတို့ပြောရမယ်မနောကြီးတို့ပြောကမ္ဘာအဲ့တင်ညက်ခန္ဓာအုံတော့ကမှတ်ထားရမနောတော်တော့ပြန်ပြန်မကြလာဘူးလားကြလာလားအာယုံရုပ်ပေါ်တယ်တိစိတ်ဖြစ်တယ်ခံစားတယ်မှတ်သားတယ်စိတ်စော်တယ်မနောတော်ရမှာခန္ဓာပဲတစ်ပါးဖြစ်အပြင်အသားကိုမျက်လုံးနဲ့မကြရမယ်အပြင်အသားရဲ့အသံနားနဲ့မကြရမယ်မနောတော်ရမှာမထင်လာဘူးလားထင်လာလားအဲ့ထင်လာတဲ့ခန္ဓာဒီသူတစ်ပါးတွေမြင်ရတာလားကိုယ်ကိုယ်တိုင်သိနိုင်တာလားအဲကြောင့်မိုးမိုးရှော်ရခွဲမဟောင်တဲ့ခန္ဓာကအပြင်ကခန္ဓာကလူပြားအင်ရှင်းသွားလို့ကျမတော်ရင်ခွေးဟောင်းလိုက်မယ်။အေးအเจ้าများမတော်ရင်ခွေးကြိုက်ပြလိုက်မယ်ကွာ။ဟာတို့လိုပြောမယ်ကွာ။